မင်္ဂလာပါကျွန်တော်တို့ဒီနေ့သင်ခန်းစာလေးမှာတော့ကျွန်တော် session view လေးအကြောင်းကိုပြောသွားမှာဖြစ်တယ်နော် session view ကိုတောက်တယ်ဆိုရင်ကျွန်တော် drawing ကိုဖွင့်နိုင်မယ်အဲ့တော့ drawing ကိုသွားမယ် drawing နော် session ပေါ့နော်ပြီးတော့ဒီမှာဒီကနေပြီးကျွန်တော် session ကိုရွေးလိုက်မယ်နော် session ဒါကိုကျွန်တော် A3 ရွေးထားလိုက်မယ် OK လိုက်မယ်နော် OK လိုက်ပြီးတော့ကျွန်တော်တို့ general view ဒီမှာ tick ပေးလိုက်မယ်နောက်နေလိုက်မယ်နော်အဲ့ဒီခါမှာ scale ကိုကျွန်တော်တို့ change မယ် scale 0.25 apply နော်ဒီဥစ္စာရဲ့ view တွေကြောင့်ကျွန်တော်ရှေ့သင်ခန်းစာမှာပြောခဲ့ဘူးလေနော်အဲ့ဒါကိုရှာပြီးကြည့်လိုက်မယ်နော်ဒီဥစ္စာကျွန်တော်မရှင်းတော့ view display ကိုကျွန်တော်ဘယ်လောက်ပဲထားလိုက်မလဲဘာထားလိုက်မလဲဆိုတော့ hidden နဲ့ထားမယ် apply okay လိုက်မယ်နော်အဲ့ဒါကိုကျွန်တော်တို့ projection ထုတ်မယ်ဆိုရင်ဒီမျိုးပုံစံဖြစ်နေနေမယ်အဲ့လိုမလို့ချင်းဘူးအဲ့တော့ကျွန်တော်ဒီဥစ္စာကိုဒီအဆောင်ကို projection ထုတ်ရင်သူကဒီလိုအတဲတိုင်းကြီးပေါ်ဖြစ်တယ်အဲ့တော့ဒါကိုကျွန်တော်တို့ပြောင်းကြည့်မယ်နော် right ပေါ့နော် right plane မှာထားကြည့်မယ်အဲ့ဒါဆိုရင်ဒီလိုပုံစံလိုချင်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့နေရာဖြစ်သွားပြီမှန်ပြီပြီးတော့နောက်ထပ် general view နော် scale custom scale 0.25 apply view display မှာလည်းကျွန်တော်ဒီမှာလည်းကျွန်တော်တို့ hidden ဝင်လုပ်နိုင်မယ် apply အဲ့မှာဆိုရင်ဒီမှာ us မှာဆိုရင်ဒီမှာ tangent edge ကိုဒီမှာဆိုရင် default အနေနဲ့ဆိုအဲ့လိုမျိုးဖြစ်နေတယ်အဲ့မှာ none ဆိုတာဆို none ဆိုဒီမှာမပေါ်တော့ဘူးเนาะဟုတ်ပြီเนาะsolid နဲ့ဆိုရင်ကျွန်တော် solid ဆိုရင်ဒီမှာ solid အနေနဲ့ကိုဒီမှာ solid line နဲ့ကိုပေါ်ပေးနေမှာဖြစ်တယ်မဟုတ်ဘူးကျွန်တော်တို့ဒါလေးနဲ့ပဲပေါ်မယ် apply ဆိုရင်ဒီလိုလေးပဲဖြစ်မယ်အဲ့တော့ကျွန်တော်ဒီဇိုင်းလေးဒါလေးနဲ့ထားလိုက်မယ်เนาะ view type ကိုကျွန်တော်ဒီဥစ္စာကြတော့ဒီဘက်ကရှိတဲ့အနေထားကိုလိုချင်တာဖြစ်တဲ့အတွက် front ပေါ့နော် front ကိုထားကြည့်မယ်သုံးကြည့်မယ်ဒါလိုရပြီ front ရဲ့ right ကိုကျွန်တော်နှစ်ခုကိုကျွန်တော်လုပ်ကြည့်မယ်နော်အဲ့ front ရဲ့ right ကိုကျွန်တော် session view အနေနဲ့ဘယ်လိုလုပ်ကြည့်မလဲဆိုတော့ကျွန်တော်ကြည့်မယ်ဒီမှာဆိုရင် session view နော် session view ဆိုတာရှိနော် 2D cross section ဆိုတာရှိနော် 2D cross section ဆိုတာအဲ့ဒါကိုလုပ်ဖို့အတွက်ဆိုရင်နော်ဒီဟာကိုလုပ်ဖို့အတွက်ဆိုရင်ကျွန်တော်ဘယ်မှာအရင်သုံးခဲ့တဲ့လဲဆိုတော့ရှိတယ်ဟိုပါဆိုတော့ဒီလိုအဲ့လိုဆိုရင် create တွေပါဒီမှာပို့ပြီးတော့ပို့ရှုပ်တယ်နော်ဒီမှာပို့ရှုပ်တယ်အဲ့လိုမလုပ်ဘူးကျွန်တော်ဘယ်မှာလုပ်ခဲ့မလဲဆိုကျွန်တော်ပတ်ကိုသွားလိုက်မယ်နော်ပတ်ကိုသွားလိုက်မယ် bat မှာကျွန်တော်တို့ session view နှစ်ခုတောင်လုပ်လိုက်မယ်နော် plane ပေါ်လိုက်မယ် plane ပေါ်ပြီးကျွန်တော်ဘယ်လိုသွားမလဲဆိုတော့ဒီမှာ view manager ကိုသွားမယ် view manager ဒါလေးကိုသိရဆိုရင်ဒါကိုကျွန်တော် site ကိုကြီးလို့ရတယ်နော် large ပေါ့နော်ကြီးလိုက်ပြီနော် large ကြီးလိုက်ပြီ view manager မှာကျွန်တော်ဒီမှာဘယ်လိုသွားမလဲဆိုတော့ကျွန်တော်အခုလုပ်မှာ session ကိုသွားမယ်အဲ့တော့ new မှာကျွန်တော်ဘာ view လုပ်မှာလဲ planner ကိုကျွန်တော် planner ကိုယူလိုက်မယ်နော် planner ကိုယူလိုက်မယ်ပြီးရင်ဒီမှာဒါ right ဖြစ်တယ် right plane ဆိုကျွန်တော်တို့ဒါကို right session ပေါ့နော် right session ဆိုကျွန်တော်နာမည်ပြလိုက်မယ်နော်ဒီမှာ hash ဆိုတာရှိသေးတယ် hash မပါဘူးဆိုရင်ဒီလိုလေးပဲဖြစ်မယ်နော်ကျွန်တော်တို့ဒါကို hash channel ဆိုပါလို့နော် hash channel ဆိုရင်ဒီဟာကိုပြန်ယူလိုက်မယ်ဒီမှာ hash channel နော် show မှာ hash ကိုချဲလိုက်ပြီနော် hash ချဲတဲ့ဥစ္စာကိုကျွန်တော်ထပ်ပြီးလုပ်မယ်ဆိုရင် right click ရဲ့ hash ကိုကျွန်တော်အနေထားကိုထပ်ပြီးယူမယ် hash ကိုထပ်ယူမယ်အဲ့ဒီကနေမှကျွန်တော်တို့နော်ရွေးထားတာက ANI sign apply နော်အဲ့ဒါကို down လေးကိုချိန်ကြည့်မယ်45တော့အဲ့တော့45မရသေးဘူးကျွန်တော်60ထားကြည့်မယ်90ရပြီအဲ့ဒါမှကျွန်တော်ဒီမှာဆိုရင် scale ရှိတယ် scale ကိုကျွန်တော်ကျင့်ကြည့်မယ်ကိုကြက်တဲ့လောက်လေးထားမယ်ပြီးရင်အယောင်ကိုကြိုက်တဲ့အယောင်ထားလို့ရတယ်နော်အနီတော့လို့နော်အနီဖြစ်သွားပြီအဲ့တော့ဒီလိုလေးဖြစ်နေပြီဟုတ်ပြီအဲ့ဒါကို apply လိုက်မယ် okay လိုက်မယ်နော်အဲ့မှာဒီမှာ z section ကိုကျွန်တော်ဒါဆိုရင် inactive ပြန်လုပ်မယ်ဒီ activate ပေါ့နော်အဲ့ဆိုရင်ဒီမှာဆိုရင်ဒါ section ကဒီ activate ဒီပေးလို့လာဖြစ်တယ်နော်ဒီမှာဒီ hack ကိုဖျောက်ချင်ကြတော့ hack section ကိုပြန်လုပ်မယ်ဒါကိုလုပ်လိုက်မယ်နော်နှစ်ခုကိုကြိုက်တာကိုကြက်သလိုချိန်နေရတယ်ဥပမာဆိုဒါလေးကို plane လေးဖျောက်လိုက်မယ်ဖျောက်ပြီးမှဒီမှာဒါက session ဟုတ်ပြီဒါ session ပဲပြရရဖြစ်တယ်နော် session ဖြတ်ပလိုက်ဟုတ်ပြီ session ကဒီလိုဖြစ်တယ်ဟုတ်ပြီ session ဖြတ်တော့မှ hash ကိုဒီမှာကြည့်ဒီဟာနဲ့မှာ show hash ကိုထည့်လိုက်မယ်အဲ့ဒါရင်ရပြီနော်ဟုတ်ပြီ session ကိုဖျောက်ဝင်မဲ့ hash ကဒီမှာမပြောင်းဘူးနော်အဲ့လိုမျိုးကြိုက်တာကိုကြက်သလိုပေါ်ရရတာဒါဆိုရင်တော့ပြောင်းလာအဲ့ဒါရင် right session တခုရပြီကျွန်တော်နောက်ထပ် session တခုထပ်တယ်မယ်နော်အဲ့ဒါရင် plane ပေါ်လိုက်မယ် session မှာကျွန်တော်တို့နောက်ထပ်
planner တို့တက်တယ်မယ်အဲ့ဒါဆိုရင်ဒီမှာနော် front section ပေါ့နော်ကျွန်တော်ဒါကို front လို့လိုက်မယ် front section လို့လိုက်မယ်နော်အဲ့ဒါဆိုရင်ဒီလိုမျိုးပေါ်နေပြီအဲ့ဒါကိုကျွန်တော်တို့ hash ကိုဒီမှာတစ်ခါလုပ်ခဲ့လို့ရတယ်နော် show hash button ဆိုပြီးလုပ်ခဲ့လို့ရတယ်နော်ဒါပေမဲ့ဒီမှာသူက chain လို့မရဘူး okay လိုက်ပြီဒီမှာအဲ့ဒါကိုမှကျွန်တော်တို့ဒီမှာ right click ဒီမှာ hash ကိုကျွန်တော် chain မယ်နော် hash ကိုကျွန်တော်တို့ကြိုက်တဲ့ဥစ္စာကို chain ရတယ် click နော် copper cock နော်ဒါတွေကိုကြိုက်တာ chain လို့ရတယ်နော်ကြိုက်တာကို chain ရတယ် metric ပေါ့နော်ဟုတ်ပြီဒါဟုတ်ချင်မှဟုတ်မယ်ဒီဥစ္စာကိုလိုက်ရောညီတွေကိုကြိုက်တဲ့ဥစ္စာကို chain လို့ရတယ်နော်ကိုကြိုက်တဲ့ဥစ္စာကိုကျွေးရတယ်နော်ပြောလေးက aluminum နော် aluminum ဆိုတော့ဒီဥစ္စာလေးထားလိုက်မယ်နော်အဲ့ဒါကိုဆိုတော့ကျွန်တော်ကဒီဘက်ကိုစောင်းနေတယ်ဆိုတော့ပြောလေးက90လို့လိုက်မယ်အဲ့ဒါဒီဘက်ကိုစောင်းသွားပြီနော် scale ကိုကြိုက်ပြီလားမကြိုက်ရင်ပြင်မယ်နော်အပြာမဟုတ်ဘဲနဲ့ကျွန်တော်ဘာအောင်ထားမလဲအစိမ်းနေပါလေထားမလားနော်အစိမ်းထားကြည့်လိုက်မယ်ပို့ပြလိုက်မယ်ပို့ပြလိုက်ပြီနော်ပြီးရင်အဲ့ဒါဆိုရင်ဒီက hash ကိုဖြောက်မယ်ပြီးရင်ကျွန်တော်တို့ဒါကို deactivate လုပ်မယ်နော်အဲ့ဒါဆိုရင် plane ကြီးဖြောက်လိုက်မယ်ပြီးရင်ကျွန်တော်တို့ဒါကို save လိုက်မယ်နော် save မယ်ပြီးရင်ဒါကို regenerate လုပ်လိုက်မယ်နော် regenerate လုပ်ပြီးတော့ဆိုပါဆိုကျွန်တော်တို့ဒီမှာဒီ drawing ကိုပြန်သွားလိုက်မယ်နော် drawing ပြန်သွားလိုက်မယ် drawing ပြန်သွားလိုက်ပြီးတော့ကျွန်တော်ဒီနှစ်ခုလုံးကိုကျွန်တော် scale လေးကိုနည်းနည်းလေးကြီးလိုက်မယ်နော် 0.5 okay ပြီးတော့ဒီကောင်လည်းကြီးလေးပဲပြလိုက်မယ်နော်အဓိက session ဝဲပြနေတာဖြစ်တဲ့အတွက် channel ဥစ္စာကြီးအဓိကထားမပြတော့ဘူး apply okay နော်ဒီမှာ log ကိုလည်းဒီမှာ movement ကိုလည်းကျွန်တော် log လုပ်မှာပေါ့နော်ကြားသလိုရှိလို့ရတယ်နော်ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ဒီမှာဆိုရင်ဒီဥစ္စာဆိုတော့ကျွန်တော် session ဝဲပြရမယ်နော် session နော် no session ဖြစ်တယ်ဟုတ်ပြီနော် 2D cross section ကိုထည့်မယ်ဟုတ်ပြီအဲ့ဒါဒါလေးကိုနှိပ်လိုက်မယ်အဲ့ဆိုရင်သူ့လိုဒီမှာပေါ်နေအဲ့မှာဆိုတော့ကျွန်တော်တို့လုပ်ခဲ့တဲ့ fan တီးခဲ့တာက front section right section ဖန်တီးခဲ့တယ်နော်ဒီကျွန်တော်တို့ပေါ်နေတဲ့ section ကမှတ်မိမယ်ဒီမှာဒါကကျွန်တော်တို့ right plane ကနေကြည့်နေတဲ့ဥစ္စာဖြစ်တယ်နော်ဟုတ်ပြီကျွန်တော် right section ကိုထည့်လိုက်မယ် apply ကိုတော့ကြည့်လိုက်အဲ့ဆိုရင်ကျွန်တော်တို့လုပ်ခဲ့တဲ့အတိုင်းဒီဒါလေးတွေကိုသူ့လိုပေါ်ပြီးရနော် okay ပေါ့နော် okay ပြလိုက်ပြီဒီမှာကျွန်တော်ဒီကိုသွားမယ်ဒါကို double click လိုက်မယ် section လိုက်မယ်အဲ့ဆိုရင် 2D ပေါ့ 2D ပေးတဲ့အခါမှာဆိုရင်ဒီမှာကြောက်လေဆို front section ကိုပေါ်မယ် front section လေးလိုက်မယ် apply ကိုပေးရမယ်အဲ့ဆိုရင်ဒီမှာဒီဥစ္စာကိုပေါ်သွားပြီနော်ဒီမှာသူ့ရဲ့ဒီမှာညီညွန်းလေးတွေဒီမှာပေါ်နေပြီးသားဖြစ်တယ်နော်အဲ့တော့ဘာထပ်လုပ်လို့ရအောင်လဲကျွန်တော်ကြည့်မယ်ဆိုတော့ဒီအတွင်းထဲက hash လေးတွေကိုကျွန်တော်နှိပ်လိုက်မယ် double click ထပ်နှိပ်လိုက်မယ်နော်ဒီမျိုးလေးပေါ်နေ hash ကိုကျွန်တော် scale ပေါ့နော် scale ဆိုရင်ကျွန်တော် help ဆိုရင်help ဆိုရင်တော့ထပ်ပြီးကြုံသွားထပ်ပြီး double ဆိုတော့နော် double ဆိုတော့နှစ်ဆသူကျဲသွားဖြစ်တယ်နော်ဟုတ်ပြီနော် help ဆိုရင်ဒီလိုလေးကျော်ဟုတ်ပြီ value ဆိုတဲ့လိုလေးရှိတယ်ဒီတော့ဆိုရင် 0.7 ဖြစ်တယ်အဲ့ဒါပိုချင်းနေတယ်ဆိုရင် 0.5 လောက်ထားကြည့်တယ်မယ်အဲ့ဒါဆိုလို့ဖြစ်တယ်ဒါဆိုရင် value ကဒီမျိုးဖြစ်တာပြန်နော်ဟုတ်ပြီအဲ့ပြီးတော့ကျွန်တော် color ကိုထပ်လုပ်မယ် color ဆိုတော့အဲ့အရာကိုဒီမှာချိန်ကြည့်မယ်ဒီအရာဆိုတော့နော်ဒီအရာအဲ့ဟိုလည်းကျွန်တော် new ဆိုပြီးတော့ကြိုက်တဲ့အရာကို color wheel ကနေပြီးယူလို့ရတယ်နော် color wheel ကနေကျွန်တော်ဒီအရာဆိုတော့နော်ကြိုက်တဲ့အရာပေါ့နော်ကိုစိတ်ကြိုက်ဖြစ်တဲ့အရာတစ်ခုကိုရွေးကြည့်လိုက်မယ်နော်ကြိုက်တာကိုသုံးလို့ရတယ်နော်ဒီအရာကိုကြိုက်သွားပြီဆိုတော့အဲ့အရာကိုသုံးကြည့်မယ် okay ပေးကြည့်လိုက်မယ်အဲ့ဆိုရင်ဒီအရာဖြစ်သွားပြီနော်ဟုတ်ပြီအဲ့ပြီးကျွန်တော် angle ဆိုတာရှိသေးတယ် angle ကိုကျွန်တော်တို့ဘယ်လောက်ထားမှာလဲနော်45 60 90 120နော်ဒါတွေကိုကျွန်တော်တို့ကြိုက်တဲ့အနေထားကိုထားလို့ရတယ်နော်အဲ့လိုပုံစံလေးထားလိုက်မယ်အဲ့ဆိုရင်ကြိုက်သွားပြီဆိုရင်ကျွန်တော် done ပေါ့နော်အဲ့ဆိုရင်ဒါတွေကိုပြင်ပြီးသွားပြီနော်အဲ့လိုပဲကျွန်တော်ဒီ section ကိုလည်းကျွန်တော်ဒါကိုနှိပ်လိုက်မယ်ကျွန်တော်ဘာလုပ်လိုက်မလဲ scale ပေါ့နော် scale ဆိုရင် head ဆိုရင်ပိုကျင်းသွားပြီ double ပေါ့လောက်လေးကိုကြိုက်သွားပြီဆိုရင်အဲ့ဒါထားလိုက်မယ်နော်ပြီးတဲ့အခါမှာကျွန်တော် color ပေါ့ color ကိုကျွန်တော်တစ်ခုပေါ့နော်တစ်ခုထားကြည့်လိုက်မယ် okay ပြီးလိုက်ပြီနော်အဲ့ပြီးတဲ့အခါမှာ done ပေါ့နော်အဲ့ဆိုရင် session view ကဒီလိုလေးလောက်တာဖြစ်တယ်နော်ဟုတ်ပြီအဲ့တော့ session view အဲ့လိုလောက်တာဆိုတော့ကျွန်တော်နောက်ထပ်ဘာထပ်ရှင်းအောင်လဲ session view ကဒီအတွင်းထဲကိုနှိပ်လိုက်ရင်လူမျိုးတန်းပေါ်လာဖြစ်တယ်နော်အဲ့လိုမဟုတ်ကျွန်တော်ဒီဥစ္စာလိုချင်တာဟုတ်ပြီအဲ့တော့ဘာလေးထပ်ရှင်းအောင်တော့ဒီမှာ session area လာကျွန်တော်ဒါ full အနေနဲ့ဖြစ်တယ်အဲ့ဒါမှကျွန်တော် head ပေါ့ head တစ်ခုပဲထည့်မယ်အဲ့ဒါဆိုရင်ဘာလို့ slab plane နော် plane တစ်ခုကိုသူကထည့်ခိုင်းတယ် plane ဆိုတော့ကျွန်တော်ဘယ် plane ကိုထည့်မလဲသူက plane နေရှိနေရယ်နော်ဒီ plane ကိုထည့်လိုက်မယ်
အဲ့ဒါဆိုရင်ဘယ်ဘက်ကိုဖော်ချင်တာလဲเนาะဒီဘက်ကတော့ဒီလိုပုံစံဖြစ်တယ်အဲ့ရရဲ့ section view ကဒီလိုဖြစ်ပါတယ်ဆိုပြီးပြတဲ့ပုံတွေရှိရလေအဲ့ဒါဆိုရင်ဒီတဝက်နီးကိုသုံးတယ်ဟုတ်ပြီအဲ့တဝက်နီးမို့ပဲနဲ့တဝက်နီးကို local เนาะ local ကကျွန်တော် full ကိုပြန်သွားလိုက်မယ် full လို့ကျွန်တော် local ကိုပြန်သွားလိုက်မယ် local လို့ပြောတဲ့အခါမှာဆိုရင်တော့ point တစ်ခုကိုကျွန်တော်ပေးလိုက်မယ် point ပေးလိုက်မယ်ပေးပြီးတော့အဲ့ဒါကိုကျွန်တော်ဘာလို့လဲဆိုတော့ sketch SP line လို့ဆွဲခိုင်းတယ် SP line ဆွဲခိုင်းတယ်ဒီနားနီးသွားပြီဆိုရင်အလဲ middle click ကိုနှိပ်လိုက်မယ်နော်သူ့လိုတာရွေးသွားပြီအဲ့ဒါကို apply ကြည့်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ပြချင်တာတွေကဒီနားလေးကိုပဲပေါ်သွားပြီဖြစ်တယ်နော်အဲ့ဒါ boundary ကကျွန်တော် SP line နဲ့ define လုပ်ထားဖြစ်တယ်နော်အဲ့ဒါဆိုရင်ဒါတွေကကျွန်တော် local အနေနဲ့ local section area ပါနော် local section area လေးနဲ့ဒါကိုဒီလိုလေးပဲပြချင်တာလို့ပြောချင်တာဖြစ်တယ်နော်ဟုတ်ပြီအဲ့ဒါကိုထပ်ပြီးကျွန်တော်နော် right section ထပ်ထည့်မယ် right section ပြီးတော့ရမရပါ local မဟုတ်ပဲကျွန်တော် full ဆိုပြီး full မဟုတ်ကျွန်တော် have ပေါ့နော် have တခုထပ်ထည့်မယ်အဲ့မှာရောထည့်ရလာအဲ့လိုတော့မရတော့နော်အဲ့ဒါဆိုဒီမှာ point အနေနဲ့ဆို local ပဲသူထည့်လို့ရမယ် have ဆိုရင်ဒီမှာလုံးလို့မရတော့ဘူး local နဲ့ထည့်မယ်ဆိုတော့ရတယ်နော် local နဲ့ပဲဆိုရင်တို့ဒီနားလေးတစ်ခုပြင်မယ်အဲ့ဒါကိုကျွန်တော်ဒီမှာပြီးလိုက်မယ်အဲ့ဒါဆိုရင် apply လိုက်မယ်အဲ့ဒါဆိုရင်တော့ရတယ်နော်အဲ့ဒါကိုကျွန်တော်ဒါကို head အနေနဲ့ပြောင်းမယ်မရတော့နော် head အနေနဲ့လုံးဝပြောင်းလို့မရတော့ okay ပေါ့နော်အဲ့ဒီခါမှာဒီအောင်နှိပ်လိုက်မယ်အဲ့ဒါဆိုရင် session နော်ကျွန်တော်ဒီဥစ္စာကိုမလိုချင်တော့ဘူးဆိုရင်ဒါကိုပြန်ပြီးတော့နှုတ်လိုက်မယ်နော် apply လုပ်ကြည့်လိုက်မယ် okay နော်ပြီးသွားပြီအဲ့ဒါဆိုရင်နော် session နဲ့ပတ်သက်ပြီးတော့ဒါလေးကိုနားလည်သွားလိမ့်ပြီလို့ထင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်